ါရှင်မြန်မာဝိုင်းဒီ channel အမည်ကျူဆူပါရယ်ဒီနေ့မှာတော့စာရေးသူမင်းတီလာရေးသားထားတဲ့ကောက်ကျင်းလိန်ညာစွာတရားစုံဖြတ်သောတရားသူကြီးမှပိတ်တာဘဝသူဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးခြင်းပါတယ်ရှင်ဇာတ်လမ်းလေးမစသေးခင်မှာ channel လေးကို like and subscribe အနေနဲ့လူဒီခေါင်းလေးကိုနှိပ်ထားပေးခဲ့ပါအောင်ရှင်ဟုတ်ကဲ့ပါဒါဆိုရင်တော့ဇာတ်လမ်းလေးကိုစလိုက်ပါတော့မယ်တချင်ကကောက်ကျင်းစင်းနေစွာတရားစုံဖြတ်ခဲ့တဲ့တရားသူကြီးကွဲလွန်သောဝိမာနိကပိတ်တာဖြစ်ရတယ်။ယနေ့ခေတ်မှာ32ပုံမှပါဝင်တဲ့တရေပိတ်တာစားတဲ့အဖြစ်တွေကိုဇဝိတုပုံစံဖော်ထုတ်ရေးသားကြတဲ့အခါတကယ်ဟုတ်ရဲ့လားကိုရိုင်းမြင်မှုရဲ့လားကြောက်အောင်ချက်တဲ့စာပေလို့မလိုတဲ့သူတွေမသိရသူတွေကပြောလို့ရှိကြတယ်။သို့တော့32ပုံသားမှပါဝင်တဲ့တရေပိတ်တာနာနာဘာဝတို့ရဲ့ဖြစ်စဉ်သဘာဝကိုဖျားရှင်လက်ထက်ကဇက်တော်တွေမှာတည်တည်အဖြစ်ဖော်ပြပြီးဖြစ်ပါတယ်။အခုတင်ပြမှာကထိုစဉ်ရပိတ္တာဇဏ္ဏကိုတစ်ဆင့်ဖော်ပြလိုက်ရတာဖြစ်ပါတယ်။ဖျားရှင်ကဝေလူဝန်ကျောင်းတော်မှာတည်င်းသုံးနေစဉ်လိညာစွာတရားဆုံးဖြတ်ရာမှာဝိမာနိကပိတ္တာကိုအကြောင်းပြုဟောကြားခဲ့တာဖြစ်ပါတယ်။ထိုစဉ်ကာလကအုပ်ချုပ်တဲ့ဗိမာတာရမင်းကြီးကတရားဓမ္မမှာပြောမိတယ်။တလမှာ6ရက်ဥပုသ်ဆောက်တဲ့အလေးကျင့်ရှိရယ်။နန်းတွင်မှာအမှုတန်းနေလဲမင်းကြီးကဲ့သို့ဥပုသ်ဆောက်တည်ကြတယ်။ဗိမာတာရမင်းကြီးကသူ့ရဲ့မင်းမှုတန်းတွေကိုကြုံဆုံရာမှာတင်တော့ဥပုံဆောင်ထင်းကြပါရဲ့လားတရားဓမ္မနဲ့မှွေရောကြလို့အဲဒီလိုဆုံးမတတိပီပြောဆိုလေရှိရဲ့တနေ့မှာတရားစီရင်ရာမှာမမှန်မကန်စစ်ဆေးခြင်းလိမ့်လေမှတ်တမ်းတင်ခြင်းတို့ပြုလုပ်လေရှိရဲ့တရားသူကြီးမင်းနဲ့မင်းကြီးတွေ့ဆုံပါတယ်တရားသူကြီးဥပုံတီလာစောင့်တည်ရဲ့လားမှန်လားပါအရှင်ဖေရဥပုံတီလာစောင့်နိုင်ပါတယ်ဖေရတရားစီရင်ရာမှာမှန်ကန်မှုမရှိဖက်လိုက်ခြင်းတရားမျှတမှုမရှိလိမ့်လေပြောဆိုတတ်တဲ့တရားသူကြီးကအမှန်မှာဥပုသ်ဆောက်တည်ခြင်းမရှိသို့တော့ကျွန်တော်ဥပုသ်မဆောင်သုံးမိပါလို့အမှန်တိုင်းမဖြစ်ရဲ့ပေအဲဒီလိုမင်းကြီးနဲ့တရားသူကြီးတို့တွေးဆမှုအနီးမှာရှိရဲ့မိတ်ဆွေတို့ကအချင်းအနေကိုကြည့်ပြီးတော့တရားသူကြီးကိုမေးမြန်းတော့တယ်အချင်းမိတ်ဆွေတင်းဒီယနေ့ဥပုသ်ဆောက်သုံးတည်လို့မင်းကြီးကိုမှန်သောစကားရှောက်ထားခဲ့သလားအိုးမိတ်ဆွေမင်းကြီးမကြင်နဲ့မြည်ဆို၍မင်းကြီးအကြိုက်ဆောင်ပြီးလိမ့်လေဖြေချခဲ့ခြင်းသာဖြစ်ပါတယ်တရားသူကြီးကသူ့လိမ့်လေမှုကိုမိတ်ဆွေဖြစ်သူကိုရှင်းလင်းပြောလိုက်တယ်။"အိုးတရားသူကြီးမိတ်ဆွေယခုချိန်ဆိုမင်းကြီးကိုလိမ့်တဲ့ရာမရောက်သေးပါ။စွန်းစားချိန်ပဲရှိပါသေးရဲ့။နေတော့ဥပုသ်ဆောင်လို့အချိန်မီပါသေးရဲ့။အမှန်တရားကိုစောင့်တော့အဖြစ်အချိန်မီဥပုသ်ဆောင်လိုက်ပါလေ။ကောင်းပါပြီမိတ်ဆွေကျွန်တော်ဥပုသ်ဆောင်ပါအံ့။တရားသူကြီးမိကအဲ့ကိုအမြန်ပြန်ပြီးတော့အစာအာဟာရမစားတော့တော့ပဲဂရင်းကိုစေးကြောတန့်စင်ပြီးဖျားကမှဥပုသ်ဆောင်တည်လေတော့တယ်။ညင်းချိန်ရောက်တော့အစာကင်းနေပြီဖြစ်၍အစာအိမ်မှအကျင့်မရှိရာကြောင့်လေထိုးခြင်းယောဂါရလျော်တယ်။ပြင်းထန်စွာလေတဆိုးဖြစ်ပြီးအသက်ဝိညာဉ်ကဥပုံဆောက်တည်ရင်းနဲ့ကွယ်လွန်ခဲ့ပါတော့တယ်။ကွယ်လွန်တာနဲ့တောင်ရက်မှာပိတ်တာဖြစ်လေတယ်။ပိတ်တာလေးမျိုးရှိရယ်။ပရာတထုပစီဝိတာပိတ်တာသူရဘာတို့ဘေးကင်းစွန့်ကျဲအပ်သောစားတော့ဖွယ်ကိုအမိပြု၍အသက်ရှင်ရသောပိတ်တာမျိုး။ခုတ်ပြီးပါတိကပိတ်တာအစာရေစာငတ်ပြတ်ခြင်းတို့ဖြင့်အမြဲဒုက္ခခံရသောပိတ်တာမျိုး။နေစာတဏီကပိတ္တာအမြဲတမ်းလောင်ကျွမ်းပူလောင်ခြင်းခံရသောပိတ္တာမျိုးကာလကဏီကပိတ္တာအသူရကဲလို့ခေါ်တဲ့ပိတ္တာမျိုးလို့ဖြစ်ပါတယ်အခြားကံများမှာပိတ္တာအမည်နာမအမျိုးမျိုးခေါ်ဆိုကြပေမဲ့မူလ၄မျိုးသာဖြစ်ပေတယ်တရားသူကြီးပိတ္တာကတဏိမြဥပုသ်ဆောင်သုံးကောင်များဖြင့်တထောင်သောနတ်သမီးအချံရရှိတဲ့ဗိမာန်ဟု၎င်းကြီးစွာသောနတ်စည်းစိမ်ကိုရောက်ခဲ့ပါတယ်အဲဒီလိုကောင်းမှုကြောင့်နတ်စည်းစိမ်ရတဲ့ပိတ္တာဖြစ်ပေမဲ့လိညာလဲစာပြောဆိုတတ်တဲ့အကျင့်ရှိရာဖြစ်လို့သူတစ်ပါးကိုကောက်ကျင့်ဆင်းလဲတတ်တဲ့တရားသူကြီးဖြစ်ခဲ့တာကြောင့်ပိတ္တာဘဝမှာအစာရေစာကိုစားတော့ရတာဒုက္ခကြီးလာပါတယ်။အစားစားရင်မိမိကြောကုန်းမှအသားလိုကိုမိမိအလိုသာနဲ့ဆွဲနှုတ်ပြီးတော့စားရတယ်။တနေ့မှာအရှင်နာရတမထေရဒေသကုတ်တောင်မှအပြန်မှာပိတ္တာရဲ့ဒုက္ခနဲ့ဒုက္ခကိုမြင်တွေ့ပြီးတော့အံ့ဩလို့လို့ပိတ္တာထံစုံစမ်းတော့လေ။လှပတင့်တယ်သောနတ်မျိုးနယ်ဝင်တင်သည့်ဒဇာစင်ဝိစင်သည်မှာအယောင်ပြုတ်ပြက်လက်လက်ချပြီးအမွေရနဲ့တင်းကြိုင်စွာနတ်စည်းစိမ်ခန်းစားနေရပါလားအလုံးကျွေးပြုတ်နတ်သားနတ်သမီးတို့ကလည်းကျေးစုံလှပတင်းပြက်နေကြပါသည်တင်းဒီတကူစွာအာကြီးမားသူအဖြစ်လည်းတွေ့မြင်ရပါသည်သို့တော်တင်းအစားစားသည်မှာအံ့ဖွယ်သားတကားမိမိတော်ကုန်းမအသားကိုဆွဲယူကပ်ဖြတ်၍ညတာမှုမရှိရက်ဆက်စွာစားသုံးနေရသည့်ဝိကျွေးမှာအဘယ်ကြောင့်နည်းအံ့ဩဖွယ်တွေ့မှုကိုမိ мян ကြည့်ရဲ့ကုသိုလ်နဲ့အကုသိုလ်အကျိုးပေးပူးတွဲနေပုံကိုသိရှိလိုလို့စုံစမ်းခြင်းအမှုကိုပြုပါရယ်။မှန်လားပါအရှင်ဖေရ။တပည့်တော်ရှင်းပြပါမယ်။တပည့်တော်ကလူဘဝမှာတရားသူကြီးဖြစ်ခဲ့ပါရယ်။သို့တော့အမှုစစ်စီရမှာအမှန်ကိုမဖက်လိမ့်လေကောက်ကျစ်လျက်ထုတ်ဖော်ပြောဆိုမူသားကောက်ကျစ်စွာသုံးမိပါရယ်ဖေရ။ရှင်းတော့မစင်ခြင်းအမြင်လွဲကပြုကျင့်ခဲ့ပါရယ်ဖေရ။
ยังคู่กับเขาทั้งตัวเล็บยาเกาเจมูจ้าแต่แม่ลุงมาไม่มีแค่หน้ากูเจ้ากูมาอัตตากูเพียร์สาดาวนี้ยาบาร์เลยอังกฤษเลยสาวีอามาจะแค่นี้ยาจีบยาบาร์เลยพี่ยากำมาบีนั่นสิจะยามองเลยเชื่อมาเอาเอริลูเล่เล็บยาสุยากาอามาจะยาบยาสุบีอุบัติเหตุนี้จะว่าสาวแค่ยามาตีลุงดอนั่นสิจะแค่สาวแค่ยาบาร์เลยพี่ยากูดูเนี่ยอากูดูจะพักแค่ลู นั่นสิจะ看啥呗？高大哥拍啥嘞？为着看看你亚了吧？皮呀，高老爸比这看了，电视过几月？对亚等人家亚米吧嘞？高头讲那是在看啥亚米没？阿古头老老开来干啥？高大哥拍啥亚嘞？被丈夫阿要开亚了吧啦？对亚亚米吧也这看了，拍亚现在这，高头刚木阿就看啥亚米没？ 阿古都就留着杜甫，被丈夫阿古这来你查亚嘞，他得是那内西个嘞。但也比比老有啥物阿妈古说了破留话嘞，留了对比阿内给啥物比查吧？卢伯话嘛，就见开的面，刚为苏梅古，这么卢伯话嘛，阿招来看啥你查亚呗？这么卢嘛，那西西亚的路，被丈夫比，都是这宝马进来你亚来嘞。伊都说了，对第一一首这么卢那，卢伯话转，就见开的面，伊就是个虚拟米大的。 好，给吧，先。三月都没得垃圾大查嘞，高级零下三，这样收不到，这样都起码被查不完，都是嘞，咱俩的呀咯。今晚里面别收麻烦，阿贝给来不里得，就阿龙我来接住这麻烦先。